Okay TBH Labs နေကြိုဆိုပါတယ်ဒီနေ့မှာကျွန်တော်တို့အရင်တရက်တုန်းကတရက်တော့မဟုတ်ဘူးเนาะတရက်တော့မကတော့ဟိုတလောလုံးက first impression လုပ်ထားခဲ့တဲ့ Infinix Hot 30ကိုနည်းနည်းလေးအသေးစိတ်လေးဆက်ကြည့်ကြမယ်၄သိန်းအောက်ဈေးမှာကျွန်တော်တို့ငကိုထင်ထားသလောက်ငကို hype ထားသလောက်တန်လာဘာတွေဝိတ်ချော်ထားတာရှိလဲတစ်ချက်ကြည့်လိုက်အောင် build quality နဲ့ design ပိုင်းမှာတော့ first impression တုန်းကပြောထားသလိုမျိုးပဲသူ့ဟာနဲ့သူလှတယ် plastic bag plastic frame ဒါပေမဲ့အရန် cheap ဖြစ်တဲ့ဘက်ကိုမရောက်ဘူးတတရဲ့တွန်းတော့နည်းနည်းလေးရှိတယ်နည်းနည်းလေးလေးတယ်လို့ခံစားရတယ်ဆိုပေမဲ့196 gram ဆိုတာ entry level smartphone တစ်လုံးအနေနဲ့ကတော့ပုံမှန်ပဲဗျအထူးကလည်း 8.4 mm ဆိုတော့အရန်ထူနေတာမျိုးမဟုတ်ဘူး back cover မှာထည့်ထားတဲ့ holographic pattern လေးကဆွဲဆောင်မှုရှိတယ် unique ဖြစ်တယ် Infinix logo ခက်သေးသေးလေးတွေကိုပဲဒေါင်လေးထဲမှာထည့်ပေးထားတာလည်းအမြင်ရှင်းတယ်ဆိုတော့ဒီဈေးဝန်းကျင်ဖုန်းတစ်လုံးအတွက်ကဘာမှအပြစ်လိုက်ရှာနေစရာမရှိရလောက်အောင်ကိုအဆင်ပြေတယ် build quality မှာပေါ့နော် budget phone တွေမှာပါလေးမရှိတဲ့ NFC ပါတယ် type C လည်းဖြစ်တယ်အဲ့ဒါလည်းသဘောကျသည်ကျွန်တော်တို့ရထားတဲ့ racing black ကယောက်ျားလေးတွေသဘောကျမဲ့ပုံစံ surfing green လို့ခေါ်တဲ့အစိမ်းနုရောင်လေးတွေကိုတော့ main ကလေးတွေပိုကြိုက်လိမ့်မယ် okay သူ့ရဲ့အားသာချက် display ဘက်ကိုဆက်မယ် display က 6.78 inches ဆိုတော့ပုံမှန်တွေ့နေကြ 6.6 inches ဖုန်းတွေထက်နည်းနည်းလေးမဆိုးစလောက်လေးပိုကြီးတယ် 1080p IPS ကိုမှ90Hz ပါတာကလည်းသူ့ဈေးလေးမှာ very good တယ်ပေါ့နော်သူထက်တချို့ဈေးကြီးတဲ့ဖုန်းတွေမှာတော့မှ 720p display တွေတို့ 60Hz တွေတို့ water drop notch တွေတို့အဲ့ဒါတွေရှိနေတော့မယ်ဒီဖုန်းမှာကျတော့ display လေးကအမြင်လဲလှတယ်ပေါ့နော် punch hole ကိုအလေတက်တက်မှာထည့်ပေးထားတယ် panel quality ကတော့ပုံမှန် mid range panel တွေရဲ့ quality ပဲအယောင်လေးတွေနည်းနည်းလေးမွန်းမွန်းချောက်ချောက်လေးတွေတော့ရှိမယ်ဒါပေမဲ့ကျန်တာအကုန်လုံးအဆင်ပြေတယ် 6.78 inches မှာ 1080p resolution ကလည်းလုံးလုံးလောက် sharp ဖြစ်တယ် brightness အနေနဲ့ကသူ့မှာ600 nits ဝန်းကျင်လောက်အထိကို peak brightness ရတယ်ဆိုတော့ outdoor use မှာပါသုံးလို့အဆင်ပြေတယ်။ပြီးတော့သူ့မှာ stereo speaker လည်းပါတယ်။သူ့ရဲ့ speaker ကျွန်တော်တို့နဲ့ရင်းနှီးပြီးသား Dolby Atmos support မလုပ်ဘူး။သူက DTS နဲ့ပေါင်းနေတာ။ stereo separation ဘက်မှာလည်းသူက down firing speaker နည်းနည်းပိုကျတာကိုသတိထားမိတယ်။ဒါပေမဲ့ဒီဈေးဝန်းကျင်မှာတခြား mono speaker တွေပဲပါတယ်ဖုန်းတော်တော်များတယ်။ဆိုတော့အဲ့လို mono speaker တွေထည့်စားလိုက်လို့ရှိရင်တော့ stereo က sound quality တိတိကျကျပိုကောင်းတယ်။တိတိကျကျ immersive ပိုဖြစ်တယ်။ performance ကြတော့ကျွန်တော်တို့မြင်မှုနေကြ SoC ပေါ့နော် Helio G88 ဆိုတဲ့ကောင်သုံးတာတပုံမှန် daily usage အတွက်ကကောင်းကောင်းလုံလောက်တဲ့ processor game ကလည်းကျွန်တော်တို့ဆော့ကြည့်တာလောက်ကတော့ပုံမှန်အတော်အသင့်ဆောက်လို့ရတဲ့အနေအထားမှာရှိတယ်တချို့ပြောထားတဲ့သူတွေတွေ့တယ်ပေါ့နော် mobile legend မှာထစ်တယ်ဘာညာပြောထားတယ်တချို့ကလည်း software update ကြောင့်လို့ပြောတယ်ကျွန်တော်တို့စမ်းကြည့်တာမှာတော့ပုံမှန်ပဲမလို့ထူးပြီးထစ်နေတာမျိုးတော့မရှိဘူး battery ရှုပ်ရှုပ်ထွေးထွေးတွေမှာအရင် smooth ဖြစ်နေတာမျိုးတော့မဟုတ်ဘူးဒါပေမဲ့ဆောက်လို့မရလောက်အောင် frame drop ဖြစ်သွားတာမျိုးတော့လည်းမဟုတ်ပြန်ဘူးတခုရှိတာကဒီမှာထည့်စကားပြောဖို့လိုတာဟာ၄သိန်းအောက်ဖုန်းတစ်လုံးရဲ့ gaming performance ပေါ့နော်အဲ့ဒီ gaming performance ကို Genshin Impact လိုမျိုး game မျိုးဆောက်မယ်ပါညာဆိုပြီးတော့အများကြီးတော့ညှို့လင်းချက်မကြီးစေချင်ဘူး Mobile Legend တို့ဒီ game နဲ့ collaboration လုပ်ထားတဲ့ Free Fire တို့ PUBG တို့အဲ့လို game မျိုးတွေကိုတော့အခုကျွန်တော်တို့ပြထားတဲ့ setting ထဲမှာဆောက်လို့ရမယ်Okay နည်းနည်းပိုသိချင်တဲ့သူတွေအတွက်ကို benchmark တွေ stability test တွေ wildlife extreme stability test တွေအဲ့ဒီစမ်းပြထားတယ်ဆိုတော့ temperature လေးနဲ့ scoring နဲ့ကိုခုဒီမှာပြပေးထားတယ် Okay ဆိုတော့ဈေးစကားလေးနည်းနည်းပြောမယ်ပေါ့နော်ဒီဈေးမှာဒီဖုန်းနဲ့ specs တူတူကိုမှ RAM 8GB နဲ့ storage 256ရတဲ့ဖုန်းကရှိမယ်လို့မထင်ဘူးရှိရင်တော့တော်တော်လေးရှားလိမ့်မယ်ဆိုတော့ကိုက TV series တွေကို download တဲ့သူတွေ online learning အတွက် course တွေကိုတင်ထားတဲ့သူတွေ storage များများသုံးတဲ့သူတွေပေါ့နော်အဲ့လိုလူတွေအတွက်ကဒီဖုန်းကဝယ်ပြောတော့မယ်ပုံနေအများကြီးရတာတင်ရတာကြိုက်တဲ့သူတွေအတွက်လည်းအဆင်ပြေလိမ့်မယ် RAM 8GB ကလည်း multitasking မိုင်းတချို့မှာအထောက်အကူပြုတယ် app တွေအပြောင်းရွှေ့လုပ်တဲ့နေရာမှာအစားအပြောင်းဝင်ရတာမျိုးမတွေ့ရတော့ဘူး okay ဆိုတော့ camera ဘက်ကိုဆက်တယ်ပေါ့နော် camera က back camera နှလုံးဆိုပေမဲ့တစ်လုံးက QVGA ဆိုတော့ပြောရရင်တစ်လုံးနဲ့လိုပါပဲ punch hole ရ selfie camera ကကျတော့8 megapixel ဖြစ်မယ် main camera ကတော့ထုံးစံတိုင်းပဲဒီလိုဖုန်းမျိုးမှာမြင်နေကြ quality ပဲ camera အသားပေးဖုန်းတစ်လုံးတော့မဟုတ်တာသေးကြတယ်အလင်းအောင်ကောင်းကောင်းရတယ်ဆိုလို့ရှိရင်တော့အခုလိုမျိုးဒီ day အတန်အသင့်နဲ့ neutral sensor ပုံလေးတွေထွက်တယ်ဆိုတော့ texture လေးတွေကိုလည်းဒီမှာပဲချက်ကြည့်လိုက် battery life ကကျတော့ဒီဖုန်းကတော်တော်လေးကောင်းတဲ့ထဲမှာပါတယ် 9000 mAh battery က heavy user ဆိုလို့ရှိရင်တစ်ရက် AC သုံးလို့ရတယ် normal user ဆိုလို့ရှိရင်တစ်ရက်ခွဲလောက်ရမယ်ဆိုတော့စိတ်ပူစရာသိမရှိဘူးအားပြန်သွင်းမှုကလည်း33W fast charging ပါပြီးသား
ဆိုတော့18 watt ကြီးနဲ့အကြာကြီးအသွင်းနေကြမလို့ဘူးတနားရီဝင်းကျင်တော့ပဲသွင်းရမယ် okay ဆိုတော့အဆုံးသတ်အနေနဲ့ပြောရရင် Infinix Hot 30ကဒီဈေးဝင်းကျင်ဒါမှမဟုတ်ဒီတဲ့နည်းနည်းဈေးပိုကြီးတဲ့ဖုန်းတွေရဲ့ specification ထက်တာနေတာတော့ဝန်ခံရမှာပဲ specification ဆိုတာ all rounder ကိုပြောတာ SoC တခုတည်းကိုပြောတာမဟုတ်အခုပြထားတဲ့ Redmi 10တို့ Vivo Y22 တို့ Galaxy A13 တို့ Realme C35 တို့လိုမျိုးဖုန်းတွေထက်ပေါ့ပြီးတော့ဒီလို specs တွေထည့်ပေးထားလို့ quality short ထားတာမျိုးလေးတော့တိတ်မရှိဘူး TFT panel မှာသုံးမင်းနဲ့ IPS panel သုံးထားတာတို့ water drop notch နေရာမှာ punch hole ဖြစ်နေတာတို့ mono speaker မဟုတ်ဘဲနဲ့ stereo speaker ဖြစ်တာတို့ NFC ပါတာတို့ build quality မှာအရင်မခိုထားတာတို့ကသဘောကျစရာကောင်းတယ်အားနည်းချက်ကိုရှာပါပြောပါဆိုလို့ရှိရင်တော့ကင်မရာမှာတိတ်အသုံးမဝင်တဲ့ QVGA sensor ကိုထည့်ထားတာပေါ့နော်ကင်မရာအပိုတစ်လုံးပါသလိုလုပ်ထားတာပေါ့ပြီးတော့ကင်မရာ quality က entry phone တစ်လုံးထက်ပိုကောင်းမနေတာပဲကင်မရာပါ mid range phone တစ်လုံးလောက်ကောင်းနေရင်လည်းအခုတန်တာထက်ပိုပြီးတော့တန်တန်းလို့မြင်နေတဲ့ phone တစ်လုံးဖြစ်သွားနိုင်တယ်ဆိုတော့ခင်ဗျားတို့ရောဒီ Infinix Hot 30ကိုဘယ်လိုမြင်လဲဘာတွေသဘောကျပြီးတော့ဘာတွေသဘောမကျဘူးလဲဘယ်အချက်တွေမှာအားမရဘူးလဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိခုံသွားလို့ရပါတယ် okay နောက်နေ့မှတွေ့တော့